လိုအားလုံးပဲမင်္ဂလာပါကျွန်တော်ဥယျမှုပါဗျဒီနေ့ကတော့ကျွန်တော်အင်းဝကိုရောက်တော့မင်းလေးလေးစီးပြီးတော့ကျွန်တော်အင်းဝမြို့ကိုလေပတ်တယ်ပေါ့နော်လေပတ်ခြင်းကတော့အချိန်3နာရီလောက်ပဲကြာပါတယ်အဲ့ဒီ3နာရီလောက်အတွင်းမှာကျွန်တော်ဗယ်ဒီရောက်ခဲ့လေဆိုတော့ပြဝီပြတာဘုန်းကြီးကျောင်းသားလောက်ခဲ့တယ်ဘားကရာကျောင်းကိုရောက်ခဲ့တယ်တမန်းဝင်ရှီအောင်ဖရားငါးစုစီကိုရောက်ခဲ့တယ်နောက်ပြီးတော့အခုပြူလေးမှာပါတဲ့စင်ကြုံခန္ဓာကိုလည်းရောက်ခဲ့ပါတယ်3နာရီလောက်လေးနဲ့ကျွန်တော်လေပတ်ပြီးတော့ငွေချင်းတို့တွေကြည့်အောင်လို့ကျွန်တော်နှစ်နှံဆက်ဆက်လေးဖြစ်အောင်တော့ရိုက်ပေးခဲ့ပါတယ်အဲ့တော့ကျွန်တော်တို့ဗီဒီယိုလေးကိုစကြည့်ကြရအောင်ဗျဒီဘုရားကြီးကလောကတရဖူဘုရားကြီးပဲဖြစ်ပါတယ်ဒီလောကတရဖူဘုရားကြီးကလည်းရှီဟောင်းတမိုင်းဝင်ဘုရားကြီးတစုပဲလို့ပြောပါတယ်ဗျဒီဘုရားကြီးရဲ့ပဝန်းကြာဆိုရင်တော့အရန်ကိုစိမ့်ဆိုပြီးတော့တာယာလွန်းလာပါတယ်ဒီထမ်းမန်တန်းလေးကလည်းတော်တော်လှပါတယ်ဗျဒါအခုဆိုရင်တော့စင်ကြုံခန္ဓာကိုရောက်ပြီပေါ့နော်အခုမြင်တွေ့နေရတော့ AOD မြေကြီးပဲဖြစ်ပါတယ်စင်ကြုံခန္ဓာက AOD မြစ်ကနေတက်လာတဲ့ရန်သူတွေကိုခုခံဖို့အတွက်ပြုလုပ်ခဲ့တာပါကျွန်တော်ဒီနားလေးမှာမြင်လဲလေးကြတယ်ပေါ့နော်ဒီနားလေးကစားတော့ဆိုင်လေးရလဲမြေကန်းလေးပေါ်မှာထုတ်ထားတာဖြစ်တဲ့အတွက်ထိုင်းနားတွေကတော့တော်တော်ရှိတယ်ဗျဒါတော့ AOD မြေကြီးပဲဖြစ်ပါတယ်ဒီတောင်ပင်စီကလူဒီတောင်ပင်ကြီးဘာဖို့မြေကြီး AOD ကိုချစ်သူကလည်းကျွန်တော်ဒီထဲမှာသွားရောက်လဲပတ်မယ်လဲပတ်ရင်းနဲ့ငွေကျွန်းတို့တွေကိုအင်းဝါစင်ကြုံခံတဲ့အကြောင်းကိုကျွန်တော်နည်းနည်းလေးပြောပြမယ်ဗျာဤအော်ရီမြင့်နဲ့ဒုဒ္ဓဝူရီမြင့်စုံနဲ့အချက်ကြကြတဲ့မြစ်ကြောင်းမှာခန္ဓာ၃ဓာတ်ရှိပါတယ်။အဲ့ဒီ၃ဓာတ်ထဲမှာအင်းဝမှာရှိတဲ့ဒီစင်ကြုံခန္ဓာကတတိကံပုံစံရဲ့ထိတ်သဘွယ်တည်ရှိနေပါတယ်။မင်းလားဂွေးကြောင်းခန္ဓာတွေကိုကျော်လွန်လာပြီလို့ရှင်။စင်ကြုံခန္ဓာကိုအရင်ဆုံးရောက်ရှိမှာဖြစ်ပြီးတော့အဲ့ဒီနောက်မှာသခိုင်းခန္ဓာလို့ခေါ်တဲ့အစီကံခန္ဓာနဲ့အပြည်ဒန်းခန္ဓာတွေကိုထပ်ရောက်မှာဖြစ်ပါတယ်။စင်ကြုံခန္ဓာကအင်းဝမြို့ရဲ့အနောက်ဘက်စင်ကြုံရွာအနီးအယောရီမြစ်ရဲ့တောင်ဘက်မှာတည်ရှိပါတယ်။စင်ရိုင်းတွေကြောတဲ့ကျုံကိုပြန်လဲပြုပြင်ဆောက်လုပ်ထားတဲ့အတွက်စင်ကြုံခန္ဓာလို့ခေါ်ပါတယ်။ဒီစင်ကြုံခန္ဓာကြီးကိုမင်းတို့မင်းတရားကြီးလက်ထက်ခရစ်သက်ကရ1854ခုနှစ်မှာစတင်တည်ဆောက်ခဲ့ပါတယ်။ဒီအင်းဝစင်ကြုံခန္ဓာကြီးကပနတ်ပုံတရံစတူရန်ပုံဖြစ်ပြီးတော့အုတ်တိုင်း3ဓာတ်ရှိတယ်။ခန္ဓာပတ်လည်မှာကျုံလုပ်ထားတယ်။အုတ်ရိုးတွေနဲ့တည်ဆောက်ထားတယ်အပြင်တိုင်းမှာတစ်ဖက်ကို355ပေရှိတယ်အလဲတိုင်းဟာတစ်ဖက်ကို293ပေရှိတယ်တိုင်းနှစ်ခုကြားမှာ31ပေကျယ်တဲ့ကျုံရှိသေးတယ်ခန္ဓာအတွင်းဝင်ရောက်ဖို့အတွက်အရှိတ်ဘက်မှာကျုံကိုဖြတ်ပြီးတော့အလျာ32ပေအနံပေ20ရှိတဲ့တရားကိုရမ်းမရှိုးပြီးတော့ဆောက်လုပ်ထားတယ်အဲ့ဒီအပေါ်ဝမှာတော့အလျာ83ပေအထူ4ပေရှိတဲ့အရှိနောက်တန်းနေတဲ့အုတ်တိုင်းရှိတယ်ကျုံရဲ့တွန်းဘက်မှာတော့တစ်ဖက်လင်213မီရှိလျားတဲ့အုတ်တိုင်းရှိပြီးတော့အပြင်ဘက်ကမြေကြီးတွေကိုဖြည့်ပြီးကရုတ်တပွဲပြုလုပ်ထားတယ်။ခန္ဓာရဲ့မြောက်ဘက်မှာတော့အရှိနောက်တန်းလေးရဲ့အခန်းနှခန်းရှိတယ်။အဲ့ဒီအပေါ်မှာလေကားတွေပြုလုပ်ပြီးတော့ခန္ဓာရဲ့မြောက်ဘက်တရေပြေးပေါ်မှာကြတော့စုံလေအမြောက်တွေစိန်မြောင်းနေတနတ်တွေစဝိုင်းပုံတရံစီးထားတယ်။အောက်စီအပေါက်တွေပြုလုပ်ထားတယ်။အတုံးမှာကြလက်နဲ့တိုက်ရန်တိုက်ပါရှိပါတယ်ညီမမျိုးချစ်ပုံပုံတွေကအင်းဝခန္ဓာလို့ခေါ်တဲ့ဒီစင်ကြုံခန္ဓာအနီးတစ်ဝိုက်မှာစီးကျက်ပြီးတော့ရဲရဲရင်းရင်းကြမ်းကြမ်းခံပြီးတော့တိုက်ခိုက်တွန်းလှန်ခဲ့ကြပါတယ်ဒီအင်းဝစင်ကြုံခန္ဓာကြီးကိုတော့ဇယားဝင်ဆောက်အောင်ဖြစ်နေတတ်မှတ်ပြီးတော့1958ခုနှစ်ကစပြီးတော့အခုအချိန်ထိရှီအောင်သူတေသနာမျိုးသားပြတိုင်းနဲ့စာကြီးတိုက်ဦးစီးဌာနမှာပြုပြင်ထိန်းသိမ်းစောင့်ရှောက်လျက်ရှိပါတယ်
အခုကျွန်တော်ပြောပြခဲ့တာကတော့ဒီစင်ကြုံခန္ဓာကြီးရှေ့မှာတပီးမော်ခွင်းကိုကျွန်တော်တငယ်ချင်းလေးကိုပြောပြသွားတာပဲဖြစ်ပါတယ်အခုနစာရဲအတိုင်းဆိုလို့ရှိရင်တော့ဒီအောက်ကလက်နက်တိုက်ပေါ့နော်အဲ့အောက်ထဲမှာလက်နက်တွေခဲရမ်းနေထားတယ်လို့သိရတယ်ဗျဒီမှာတော့လက်ရှိကတော့ဘာမှတူတူကြကြမရှိဘူးတိုင်နေရအခုနောက်ပိုင်းတိုင်နေအရင်တိုင်နေမဟုတ်ဘူးပေါ့နော်ပြန်ပြိုးကြမှာကြောက်လို့ထိမ့်သိမ့်ထားတာအဲ့တော့ကျွန်တော်ပြန်ထွက်ကြမယ်ခုနအပေါက်လေးနေရာကိုတစ်ချက်သွားကြည့်ကြမယ်အဲ့ဒီအပေါက်လေးနေရာကမလောက်ထားလဲလို့ဘာမှတော့တူတူကြကြမရှိဘူးနော်မီးခိုးခေါင်းနိုင်လို့အပေါက်လေးအမြောက်ကြီးတွေဒီအမြောက်ကြီးမှာဆိုရင်တော့သက်ကလေးခုနှစ်တစ်ခုပါတယ်ဗျဒီအမြောက်ကနေဟိုလန့်ကြည့်လိုက်လို့ရှင်လုံးဝတန်တမ်းပဲเนาะအေယာဝတီမြက်သေးဦးရှေ့မှာဆိုရင်တော့အုတ်ရိုးတစ်ခုပါသေးတယ်အုတ်ရိုးရှေ့မှာသူကကျုံရှိသေးတယ်ဒီအမြောက်မှာပါတဲ့သက်ကလေးက1845ခုနှစ်လို့ရေးထားတယ်ဗျအဲ့တော့ခုနကကျွန်တော်စင်ကြုံခန္ဓာအကြောင်းကိုပြောပြလိုက်တဲ့အတွက်တကယ်ကျွန်တော်တွေလည်းစင်ကြုံခန္ဓာကြီးအကြောင်းကိုသိသွားပြီလို့ထင်ပါတယ်အဲ့တော့ကျွန်တော်တို့စင်ကြုံခန္ဓာကနေပြန်ခဲ့ကြတယ်ဗျအပြန်လမ်းမှာဆိုရင်တော့ရှင်အောင်သမိုင်းဝင်ဘုရားတစုဖြစ်တဲ့ရေရနာစီမီဘုရားကိုထပ်မံဝင်ရောက်ဖူးမြော်มาပဲဖြစ်ပါတယ်ဒါတော့ရေနာစီမီဘုရားလို့ခေါ်ပါတယ်ဝိယမှု lifestyle ဘလော့မှာမြင်းကြံမျိုးကအလားပါတယ်ခရီးသွားမှတ်တမ်းနေခြေလက်ဒလိထုံးစံအလေးကျင့်နေနဲ့ရီယက်ရှင်ဗီဒီယိုတွေကိုတစ်ပတ်နှစ်ပုတ်တင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပေးပြီးအသစ်တင်တာနဲ့ချက်ချင်းသိနိုင်အောင်ဘေးနားက notify bell လေးကိုပါနှိပ်ခဲ့ပေးကြဖို့ကောင်းဆိုပါတယ်အခုကျွန်တော်တို့စီးလာတဲ့ဒေတာကံမြင်လဲဆရာပြောပြတာကတော့ဒီရေနာစီမီဖရားမှာဆိုလို့ရှိရင်အင်တာနက်မှာနာမည်ကြီးနေတဲ့ဖရားကြီးတစုရှိတယ်လို့ပြောပါတယ်နောက်ပြီးကြတော့အခုဟိုမှာမြင်တွေ့နေရတဲ့ညောင်မင်းကြီးအောက်ကဖရားပေါ့နော်ညောင်မင်းကြီးအောက်ကစင်တုတော်ဆိုရင်လည်းအားပြေးတဲ့နေဆိုရင်တောင်ကြီးတော်ပွင့်တယ်မျက်စိတော်ပွင့်တယ်လို့ပြောပါတယ်ဗျအဲ့တော့ကျွန်တော်ဒီထဲမှာလည်းနည်းနည်းလေးတစ်ချက်ပတ်ပြီးလေ့လာကြည့်ကြမယ်ဗျရားရီရတော့ရှေးအောင်ဖျားတွေတိုင်းအောင်မှာတိတ်ပြီးတော့ပြုပြင်ထားကြတော့မရှိဘူးရရှေးငကိုလက်ရအတိုင်းပါပဲရားရီရတော့အင်းဝါခေအမတ်တရပစ္စည်းလေးတွေရောင်းနေဆိုင်ပေါ့နော်ဒီဖျားအကြောင်းဆောင်နေကျွန်တော်တို့တစ်ချက်ဝင်ကြည့်ကြမယ်ဗျ။အဲဘလူးတွေပျက်စီးသွားတယ်မသိဘူးဗျ။စောက်လက်ဆာကြီးလားဒါမှမဟုတ်ပြက်ဖဲပျက်စီးသွားလားဗောနော်အဲ့လိုပုံစံမျိုးကြီး။ပုံစံကတော့စောက်လက်ဆာပုံစံမျိုးနဲ့နည်းနည်းပိုးတူနေတယ်။သူတို့ပြောတာဒီဖျားကိုပြောတာဗျ။ဒီဖျားကတော့နိုင်ပုံမှာအားနာမည်ကြီးသွားတဲ့ဖျားလို့ပြောတယ်။ဖျားကတော့ရမ်းတက်ပေစရာကောင်းပါလေ။အခုနမြင်နေစရာကိုပြောတဲ့စင်တူတော်ပေါ့နော်။လာပြီလာခွေဆိုလို့ရှိရင်ကောင်းကြီးတော်ပွင့်တယ်မျက်လုံးတော်ပွင့်တယ်ဆိုတဲ့စင်တူတော်ကြီးပါ။မထောင်းနဲ့။ဟင်။ဟုတ်။မထောင်းပဲပဲကြည့်လိုက်။ဟုတ်။စီလေးပဲ။
ဒီကနေကျွန်တော်တို့ကအင်းဝရိုးရိုးကနေဖြတ်ပြီးတော့မင်းနုအောင်ချောင်းကိုပြန်လာခဲ့ပါတယ်မင်းနုအောင်ချောင်းဗီဒီယိုလေးကိုမကြည့်ရသေးဘူးဆိုရင်လည်းကျွန်တော် channel ထဲမှာတင်ထားပြီးဖြစ်ပါတယ်တွားကြည့်ပေးကြပါအောင်ဗျအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်ဗျ